Bazona Mune, Bazona Zebeshi, Tongaba Yedai Samu Town, Tongbeshi named Along Pujamu, August Lat Nasa Guyene, Nanatona, Minin Nase Winting up Tipwa Gavari. In Pujamu Pipwayaraha, Tongaba Tain Oda Daima, Ye Si Tong Pujayaga, Ne Ama Pujaga up to Delu Tiavari. A coolo Pipwajima, Ne ain't drink Paduma Mashira down, Tigay Daya Yashidu Mashibe, Ne ain't drink sheep you see with your sea toarelo, Asian Makin Twee got your barri. ပြိုသွားတာဟိုဘက်ကမြောင်းကာပါကြီးလှုပ်ထားတဲ့ဟာကြီးကစပြိုသွားပါတယ်မြောင်းကာပါကြီးလှုပ်ထားနိုင်ရမြောင်းကာပါကြီးလှုပ်ထားတာသူကပြိုသွားတော့မှအိမ်မှလိုက်ပြိုသွားပါတယ်ချောင်းနာကြီးနှစ်ဆယ်လောက်ကဖြစ်တာပါတန်ရရမူကမရှိဘူးဥက္ကဋ္ဌအလူကြီးကဒီမှာမအိပ်ဖို့ပြိုရေပြိုသွားလိမ့်မယ်ဆိုတာကိုလာပြောလို့မနေတော့တာအဲ့တော့ရင်လောက်ပြောပြီးတော့ねပြိုသွားတာပါပစ္စည်းတွေပါပြီးပါသွားတယ်အ
ကျွန်တော်တို့ကတော့ဒီမှာပဲနေတာမို့ဒီပစ္စည်းအုံအကုန်မအိုးဖွဲ့ပကန်းစအကုန်မပစ္စည်းရှိသမျှအိုက်တမှာပဲထားထားတာပေါ့နော်အဲ့ဒီဘီမှာအကုန်ပါသွားတာပါပဲအုံနိုင်ရဆိုတာကလည်းသူတို့ရေကာထားတာပေါ့နော်ရေတွေတိုက်စားမှာဆိုလို့ကိုပဲဒီပဲကာထားတာအန်ဒီတို့ပဲချမ်းအားပြိုသွားတော့အိမ်မှာပါသွားတယ်ဟိုပဲတချမ်းအားတော့မပြိုသေးဘူးဟိုပဲဈေးပဲအချမ်းအားတော့မပြိုသေးဘူး အဆိုပါနေအိမ်ဟာခြေရန်ရှိအိမ်ဖြစ်ပြီးအဲ့ဒီနေရာမှာနေထိုင်တာဟာ 230 လောက်ရှိပြီလို့သိရပါတယ်